ยาบีเอาลุ้นไล่บีลุ้นไล่บีเปียละโอ้ยคนน่ะไม่รู้ขัดแต่ไปก็9.30มุล่ะโอ้ 6 9 8 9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 
ပြန်လွှားတဲ့ခေါင်းလေးကိုဆိုင်နေနေဖယ်အောင်အကူမှာခေါင်းလေးကိုငါးပစ်တစ်ဆိုင်နဲ့အကုန်လုံးကိုအခန့်ဆော့ပေးမယ်ဆိုတော့ပြန်လွှားဒီဘက်ကတော့39အင်ရှင်ဖြစ်ကစားမှာတော့တော်စင်ကလေးလေးအတွဲကကလေးလေးပွဲပြောင်နေတဲ့ကလေးလေးကိုပွဲပြန်ထုတ်ပေးတာတဲ့စာကလေးဘက်ကယူလို့ရမလားအကိုတဲ့အကိုဒီထဲမှာစာကလေးမပါဘူးကိုကြီးဟိုစာကလေးတို့ကြီးကောင်းတို့လက်တို့အဲ့တလိပ်ဆန်တွေကနောက်ဘွဲကိုဒီဘွဲလူတွေဆော့တာပါဟာတော့ message တော့ Facebook လို့လည်းပါပါတယ်။ကြက်ပေါ့တော့เนาะအဲ့တိလိษံတွေကနောက်ပွဲဆော့မှာအခုကလူတွေဆော့တာကိုခလေးလေးရဲ့ဟိုကပြန်လွှားရ။ပြန်လွှားလဲတိလိษံပဲဟာ။တော်တော်တော့ရပါတယ်။ဆောင်းလိုက်ရတာဗျာဟုတ်တယ်ဗျာဒီမှာဒေါသထွက်နေဆော့တော့အနူတွေဆော့သွားတယ်ပွဲဗျာ။အဲ့ပွဲကအနူတွေဆော့တဲ့ပွဲကိုမှဆောင်းလိုက်တာမိုးပါနည်းနည်းရွာသွား။အနူကတော့ဟိုနောက်မှာဟိုမှာအာကြဲအာကြဲလုံးနေတယ်ကြက်ပေါ့။ကြက်ပေါ့ပွဲဆော့သွားတာမလို့ကြပါလို့ဂုံလီတပွဲဆော့သွားတော့တဲပွဲနောက်ကြွားသွားတာပါအဲဟိုမှာပေဘူးနဲ့ချက်ကင်လိုက်နေတာတော့ကိုကျွန်တော်တို့ငတိတုံးကြီးပါလို့နော်ဒါကိုငတိတုံးကြီးဖြစ်ပါတယ်လို့နော်ငတိတုံးကိုပါလို့ကလေးကလေးကြီးပါလို့ဟာမရိုင်းနဲ့ညာအသက်ကြီးတဲ့ကလေးကြီးကြတာတည်းတည်းရဲ့အောင်မရအများဆုံးကြည့်တယ်ကလေးကလေးကြီးပါလို့အများဆုံးပြောရှာလေးရှာလေးဒါပြန်တော့ပဲ level 5000ကြီးရလားတစ်ခါရိုက်ရပြီလားတပွဲ5000မဟုတ်ရမှာဒီပွဲ5000မေးရိုက်ချင်းရိုက်မရိုက်ချင်းနေမေးရရှိရိုက်မရရှိနေငါ့ကိုမစိုးမွေးနဲ့ဒီတစ်ပွဲတော့ငါသောအမစိုးမလောက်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 အေးရောက်ဖေးမရနဲ့တတိကြီးတာမကြီးတာမဟုတ်ရောက်နော်တလိမ့်ဆန်တလိမ့်ဆန်စကားပြောလိုက်ပြီလားဟေ့ငါကြိုက်တာငါရိုက်မှာပေါ့ကိုနေထားနေမဆိုင်ဘူးလောင်းကလာလောက်တာဟေ့ရောက်စီးပွားရေးလောက်တာမဟုတ်ဘူးမင်းတို့ငါ့ကိုမင်းတို့39လိုက်မင်းတို့တရားအုတ်လိုက်ဝိုင်းဝိုင်းပြောရယ်မင်းတို့ငါလောင်းတာတော့မလောင်းရယ်ဟေ့ရောက်ခရုမတိုက်ဘူးငါလည်းမင်းတို့နိုင်အောင်ပြန်ပြောမှာကျမတို့ဒါဘလို့ဆက်တာမလို့လဲပြောရအားမရှိတော့ငါ့ရဲ့ဆက်တော့အမှန်ချင်းနော်ဟိုမှာပွားစီပွားစီနေမှာပဲတခါမှမလုပ်ဘူးမကင်ဘူးတာကြီးလုပ်ပြီးမှကြီးမှကြီးဘာလို့ပြောမလဲမှကြီးဒီမှကြီးပောက်ခွေရမှကြီးမှကြီးလုံးအပိုင်းနဲလားမှကြီးအော်မှာကွာထစ်တို့ရောက်လာရဗျစီကွန်တက်လိုက်ပါလားမင်္ဂလာပါမင်္ဂလာပါလေးတော့မလုပ်ပါနဲ့ဗျလိုက်လာလေးလေးလေးအမကြီးကျွန်တော်ပြောပြအမကြီးဟိုမှာဖုန်းကြီးမင်းလင်ကကြီးသူ့ဆော်လေးကျွန်တော်ကိုကျွန်တော်တောင်းထားရဲအဲသူပေးမယ်လို့ပြောရဲအမကြီးလက်ထောင်ပြလိုက်မယ်မင်းလင်ကေးမင်္ဂလာပါမင်းလင်ကမင်းလင်ကမင်္ဂလာပါလက်ထောင်ပြလုံပြိတ္တတွေမင်္ဂလာပါလို့အဲဟုတ်တယ်သူ့ဆော်လေးကျွန်တော်ရပြီတဲ့လက်ထောင်ပြပြပြောဘေးကြီးတသိန်းရှိလားလေတခါလေးဟောကြွကြီးလားငါပြန်တော့ဘက်တသိန်းလားဘယ်လိုလဲလောင်းနေမေးရဟဲ့မစိုးမိုးနေလို့ငါပြောပြီးသားလောင်းကစားလုံးတာကိုကြိုက်သလိုလုံးမယ်ကိုကြိုက်တဲ့အမောင်လောင်းမယ်သဘောပေါက်လားမရိုက်ဘူးဒီဘက်တသိန်းရှိတယ်လားမေးကွာအဲ့ဒါပြောမင်းတို့ဘာကောင်းနေမှမသိသေးရမင်းတို့သိရမင်းတို့ကြောင်းတောင်းတောင်းနေသိရကတ်မောင်တင်မောင်တင်ကောင်းနေသိရလက်ကလေးမရောရှိလားလားဘေးကြီးတသိန်းဘေးကြီးတသိန်းလားမင်းတို့တကောင်းမှလည်းငါနဲ့ရှင်မလောင်းရဘူးကွာစားဝိုင်လာပွဲရဟဲ့စနေပြီ7လက်ဖြစ်နေမင်းတို့ဟုတ်ပါဘူးစမစားသေးဘူးလားစားသေးတယ်ပြန်လာဘေးကြီးတသိန်းရှိပါလေ UBA ဖြစ်ပြီဟာအဲ့ဒါပြောတာခလေးလေးကြိုက်တယ်တွေ့ရငွေပြောင်မဲဟုတ်တယ်အေးသားလေးရောက်သားလေးခလေးလေးငါဒီဘွဲယူရနော်ဒီဘွဲယူလာလို့ဟဲ့မယူလေသားလေးမင်းကလုံးပြန်ပြီနှစ်ဘွဲမဟုတ်တစ်ဘွဲလေးရောက်အေးတစ်ဘွဲလည်းမယူဟုတ်ပြီမင်းတို့ကလည်းကွာနှစ်ဘွဲပဲဆွတ်တယ်နဲ့ငါရှိဘူးယူရငါကြိုက်တဲ့ဘွဲပဲယူမှာပေါ့ပြမေဒီနာကိုလာပြောမေဒီနာကိုလာပြောမေဒီနာကိုလာပြောဟုတ်တယ်ပြမလေးဘလူလဲလို့ပြောလေမရဘူးလူပြောမှရမှာမရဘူးလူပဲပြရဘလူလဲဟမ်ရပြီဖြစ်ပြီကိုတုံးနဲ့ဖြစ်ပြီအဲ့ကိုသိမပြောအောင်ဖဲ့ခြင်းနဲ့လူလည်းများတေချာပြောတေချာပြောနော်ဒီဘွဲနော်သိမပြောအောင်ကိုတယောက်ဒီဘွဲတဘွဲလဲနော်နင်းရတယ်
ဒီဘက်တစ်ဘက်ရဲ့တော့ဟုတ်ပါဘူးဟမ်ကျွန်တော်လူကြီးဘက်ကဟုတ်တယ်အေးအေးလိုက်တသိညာဘောပဲနိုင်တာလေးပြန်တော့အားပေးမယ်ဗျာအားပေးမယ်အိမ်ဝင်အဝေးဝင်အားနေကြဘက်ကရက်တည်မယ်ဗျာဟေ့မင်းတို့အဲ3000နဲ့2000နဲ့စကားမပြောဘူးတော့ငါမကြောက်ဟေ့ဟေ့ဆရာလာတယ်အမလူတိုင်းမခတ်ပါတယ်လို့ဒီမှာဒီချိုးလိန်လိုက်လုပ်ပြီးခတ်နေတာမှာကိုလုံးကရောက်ပါပါနာမည်ပါပြောပြတယ်စီသူပါတော့အမနှစ်တည်းတည်း3တည်းပေးပြီးခတ်နိုင်တယ်အဲ့ကောင်တရားအမအမအမကြီးအမကြီးမျက်နှာမပြောက်ဘူးလိုင်းပေါ်မှာတရားအဲ့ကောင်ချိုးလိန်ငါ့ကိုလာကြီးဆက်တဲ့ကောင်မင်းကပြမယ်လိုင်းပေါ့ဟိုဟာမင်္ဂလာမင်္ဂလာပါကိုဗာလဲလို့မင်းရလကွာအေးလေငါချီရပြန်ယူတာလားအေးပြန်တော့ဘက်ကယူတာလားအကယူကွာပေးချင်အောင်ငါတသိမ်းရတာလေတပွဲကတပွဲဒီတပွဲတဲ့ကိုပြောတာရပြီ3000ရပေးတယ်ယူရဆွဲနေလို့မသိခလေးလေးနိုင်ပါလားကိုအောင်ကျော်သူထည့်လို့ရမလားလေကြောက်စရာကြီးဘာစကားကြီးလဲမသိဘူးဗျမရိုင်းတာမရိုင်းတာကြောက်စရာကြီးဝတ်တရားဝိလာမစစ်စစ်ဒါပါဒါပါဝယ်တော့ရလို့ငါလာတော့3000ပဲလောက်လားမင်္ဂလာပါဗျာရံဖြစ်ပါလားချင်းခတ်ပါလားကျွန်တော်က39ဖွဲ့နဲ့အများတန်းရံဖြစ်နေကြမလို့ပါဗျာလိုက်လို့မီ30တော့ကိုအားနဲ့ဥပြောင်းမဲ့ကြံတော့တယ်လိုက်လို့လည်းငုံနေရငုံတော့ဥပြောင်းနဲ့ဟိုပါပဲကြံတော့တယ်ဟုတ်တယ်ဘာမပေးတာရှိသေးတယ်ဟမ်အတွေ့အများကြီးပါကိုအေးဟောငါ့ကိုရပါမယ်ပါလေအဲစားပြီဗျာတယ်ဝဲလာပြီဗျာကဲနှစ်ဖက်သားလက်ပေါက်တီးပြားပေးမယ်နှစ်ဖက်သားနော်ကဲချင်းလုံးရတဲ့ကွင်းရတော့ဝါအေးပြေပြေကဲစာပေးဖို့တော့ပြန်လှပကူမှာရရှိပါတယ်ဗျာမိပါပြီဗျတလုံးရတော့ကဲပြန်လှတမရရှိတယ်လက်ကုပ်တီးပြားပေးမယ်ဗျကဲအခုဆိုတော့အဝေးကလာပြီးတော့ခက်တဲ့ပြန်လို့တမတ်ရရှိပြီဗျာပန်လို့ရတယ်ဟင်လောင်းလို့ရဘယ်ဘက်ကလောင်းဖို့ဒီဘက်ဒီဘက်ကလောင်းဖို့ကက်ပေးတယ်ကွာငါပြည့်ရ2000မရအောင်2000 2000နော်ပြီးတော့မှရှင်းမှာတော့လာထည့်ပေးတယ်တော့ငါရထိုင်ငါပေးတယ်အကုန်လုံးအောင်ပေးပါနဲ့ခံလို့ဟိုတော့ပြောပြပြောနေတိုင်းက9000ပဲကျွန်တော်ဓမ္မငါကြည့်လာတောင်းကြလာ9000တောင်းမှရပြီဟာကိုအောင်ကျော်သူရဲ့မေးပေးပါဦးနဲ့ဂျာကြီးကိုထည့်လို့ရမလားတဲ့ကုကျော်ကုကျော်ဂျာကြီးထည့်လို့ရမလားတဲ့ကဲကောင်းခုကောင်းတဲ့နှစ်ယောက်နော်ကောင်းခုနှစ်ယောက်ကဟာလာလေကွာမြေဝေးလာလေကွာကျော်ကျော်မင်းကိုကိုဆောက်လုံးနဲ့ကိုနေငါ့ကိုမပတ်တဲ့နဲ့လာပြီးတော့မကဘူးဆောင်သူတို့လာတောင်းလို့ငါပေးလာအမေကားလေလာမင်းရလေဟမ်အိုးဟောပြန်လာလေးပဲကောင်းလာပေါ့ပြန်တော့ဩကိုကျော်ကြည့်နေတယ်ဩဂေါ်ဒီလာနဲ့ဂေါ်ဒီလာနဲ့တွေ့နေဂေါ်ဒီလာနဲ့ခလေးလေးနဲ့ခတ်လို့ရလားမရဘူးလေဂေါ်ဒီလာနဲ့ပြန်သွားနဲ့ခတ်လို့ရလေဂေါ်ဒီလာနဲ့ပြန်သွားနဲ့ခတ်လို့ရတယ်ဟုတ်လားကျွန်တော်ပြောဟဲ့ဒါတက်တက်မဲ့ပြန်ပေးတာကိုကိုဘော်ဒါကြီးတောင်းလို့ဟုတ်လားစားရမယ်တောက်ရမယ်ဘေးနားလေခလေးတို့ဘာလို့သိရမလားဒါကျွန်တော်တနာလို့ပြေးလိုက်တာအဲ့ဒါတော့မရဘူးလေမရဘူးကိုင်းနေတဲ့ကောင်းလေကဲဥပြောင်းလာပါပြီဗျ39ကိုကျော်ရပါ39ဘက်ကချက်ကွာနေနေရတယ်နေရတယ်ကျွန်တော်နေဟမ်ခိုင်ပြီးလွင့်လို့နည်းနည်းနေနေတယ်ကွာတဲ့တော့ပါပါကွာတော့ခိုင်တော့နော်ကောင်းလေကွာဘာဝိုင်းဘာဝလို့ဘာဝိုင်းတော့မကောင်းဘူးဟေးတယောက်တစ်လုံးတော့အမားရင်တွဲပါပြီဗျနော်လေးဘက်က2000နဲ့ကလေးလေးတစ်လုံးမားသလိုပြန်သွားလဲတစ်လုံးမားတယ်တယောက်တစ်လုံးမားထားတော့တွဲတယ်ဗျအပိုင်ချင်းလေးကိုနော်ပလင်းဝါအေးဝေခဏလေးရဘလုံးပွဲလဲကောင်းတယ်ချင်းပွဲလဲကောင်းတယ်မဲ့လို့မြင်လာလေးပောက်ခဲ့ချက်ကောင်းတယ်ဗျဒူးနဲ့ဆွဲခေါ်လာနော်ဟာကောင်းတော့ပါလေဗျလက်ခုပ်တီးရမယ်ဗျကောင်းတယ်သားလေးဟေးကောင်းတယ်ကောင်းတယ်ပြောရမယ်ဗျနော်ဟုတ်ကဲ့ပါဘူး။ဥပ္ပံဒီညဟိုကတော့ဟိုမှာတမ်းပလက်ရှိတယ်နော်။ဟာ။ဒီညမဟုတ်ဘူးဖိတ်ထားလို့သွားမယ်လေ။ဖိတ်ထားလို့လူမင်းသားဖိတ်ထားသွားမယ်လေ။ဟာကောင်းတော့ကြီးပါလေသားလေး။ဟာ။โอเค။ဒီကဲကိုယ်လည်းတော့မောင်း။အေးကိုချောင်းတော့အိမ်ဝင်ရ50သား။အတန်တွေကတော့ထွက်လာတယ်ဗျ။ဘယ်လောက်လဲ။အမတ်တူရောဗျ။အခုမှတူရောပါဗျာနော်။သားလေးအေးစေးရ။ဩအမတ်တူ။ဒါပဲလေ။ချီရအောင်မိရင်။ကောင်းတယ်ကောင်းတယ်တားတာ။တိုင်မောက်တိုင်မောက်ရေလူလောက်ဝေရညေးတော့မှာရောအလားရေမှုလို့လေရောတူပါနော်ကလေးသမတ်တက်ရတာပါတယ်ဒါရေနှစ်ဘူးယူထားရဲ့နော်ရေဒါအိမ်နမဲနမဲထားလိုက်နဲ့ဒါကြီးတယ်မှာလို့ပါမမတော့ရတော့ဘောကွာရေမှာပါကိုယ်ကိုအဲ့ကိုင်မှာဒီကောင်းကြီးပဲဒါတော့အစ
mat 32 ပါကလေးလေး3 mat ပြန်လွှမ်း2 mat ပါဗျဒီပွဲကတကယ်တော့ကြိလှတယ်ဗျခေါင်းခုကောင်းနဲ့နှစ်ယောက်ကနော်ဟိုရုပ်ချင်းလဲဆင်နေတော့ဟုတ်တယ်သူတို့ကဟိုအဖေတို့မိခွဲတယ်ဒီမတူမိခွဲဒုတိယကဘာစစ်မှာသူတို့သိရမလား क्वे ဝါကြတဲ့ဖေတို့မိခွဲညီကိုပါပြန်လွှမ်းတဲ့ကလေးလေးကကောင်းတယ်ဟိတ်လိုင်းနေတယ်နော်ကောင်းပါလေဝါသွားကြီးဒီလေးအဝင်မဲရှိရောကောင်းတယ်ကွာဂျိုးတို့လေးဘာကောင်လဲကွာခြေခွင်းကဘယ်လိုဖြစ်ကွာခိုင်ထူးလေးနည်းနည်းလောက်ပါပဲတဲ့ကိုငတိတုံးကတွန်တေးရပဲလားကိုငတိတုံးကတွန်တေးရဟုတ်ပါတယ်နောက်မှသူဟိုဟာဖြစ်လို့သိရမလားရွာနေလက်မခံလို့သူဟိုရောက်ပါဘကူရောက်ပါကိုငတိတုံးကတွန်တေးရကိုငတိတုံးကဟိုဟာပါလာလေပြန်တော့ညီပါလေလေသူတော့သူနုပကလားအတက်ကြီးပဲ၄ယောက်ရှိရသေးလားအမှတ်3ရောပဲဗျအမှတ်ညင်းနေကြီးကောင်းနေဗျနော်ဘောရတော့တွန်တင်းမအောင်ရဟုတ်တယ်ဗျဗျန်လွားကဗျန်လွားကရိုးထိုးမှသူကဂေါ်ကြီးလောင်းပြန်လောကဂေါ်ဂျီလာကိုရိုးထိုးတတရာဆော့ထားနိုင်တဲ့အချိန်နဲ့သူကဒီပွဲကိုထားဆော့တာပါဗျာကောင်းတယ်သားလေးရာအာနည်းတော့ခြေပြားတွေကောင်းလာပြီလေကွာဆွဲတာကြီးကသွားပြီရပြီတမတ်ဒီဝါယောဒီဘလောအာအဲ့ဒီလူွှင့်နေလေပြောပြတော့ပြောမင်းပြောမင်းပြောပြောလူွှင့်နေလေသားလေးရအခုလုံးဘာပြောချင်လဲသားလေးပြောပြောဟုတ်ပါเนาะรอไว้เนาะลุงไม่จี้แล้วเนาะไม่จี้ไล่ลุงไม่จี้ไล่เลยยาบียาบีพ่อยาบีเอ้ยซ้วยเลยเปียกุนติตรงอ่ะซ้วยเลยเปียหมายเนี่ยมั้ยเอ้ยเสือก็เลยอ่ะจ่ามะคันกูไล่ซ้วยนี่เลยเปียไอ้หลูผิดเนี่ยมั้ยใช่ป่ะเนาะว้าไอ้ไอ้โดลีโหไข่บาเลยครับเนี่ยไข่บาเลยเปียใจไปแล้วอยู่ท่านอยู่ดูเจ้าไม่รู้อาเปียอ่ะกูก็ใจไอ้ไลน์มามาสิไม่เปล่าอูอยู่ท่าจิ๊ดอยู่ท่าจ้องดิกูก็กองอาเปียอ่ะไม่ล้างหน่ออูเอ้ยบ่ทีนี้ก็กูกองผิดเนาะไปแล้วကောင်းတယ်ကွာအာတာလီတက်လိုက်ရမှာတော့လှလိုက်ကြရအောင်မှန်တယ်ကွာနေရာယူမှန်တယ်တာလီလမ်းပါဟုတ်ပါတယ်ဟင်အေးအေးစင်းနေကူမင်းနဲ့ကညီကိုအရင်ကဟုတ်ပါတယ်ဟုတ်ပါတယ်အဲ့မှန်အကြိုက်ဆုံးပဲဗျာအဲ့မှန်အကြိုက်ဆုံးပဲပြဿနာရှာပြန်ပြီဟိုကဆဲရင်ငါကြားတဲ့ခံအောင်မယ်ဟုတ်တယ်သူကအားနေဆဲနေအမေလေးကောင်းတယ်ဩဩမေခွဲသွားတဲ့ခါကျတော့ဟာဘာကသူသွားတာကောင်းတယ်ကွာကောင်းတယ်ရတယ်ပြန်လို့မင်းတလုံးလှုပ်ဆန်းရအောင်အဲ့အတန်နေပေါ့အဲ့အတန်နေပေါ့ငါပြန်အားပေးမယ်ဥပြောင်းနေထွက်လာရတွေ့လားနေထွက်လာရအတော်သေးတို့3ပါနော်အဲ့ကြတဲ့ငါရခဲ့ရကောင်းတယ်ကွာအဲ့စားပြေကောင်းတယ်ကွာလိုင်းထိုးရတာဟာကောင်းတယ်ဟာအမှတ် 5-3 ပါကလေးလေးနှစ်မှတ်တာနေဗျမထဲပါနဲ့ဗျာကြောက်တယ်အကိုတို့ဟာအားတော့ကပြန်ပေးတာကြောက်လို့မဟုတ်တော့ကိုကိုညီကိုတွေတောင်းလို့ပေးတာရပါတယ်ကျွန်တော်တို့ကျွန်တော်ဘက်သွားခွာသွားခွာဘက်သွားခွာအားပေးရနှစ်ပလုံးအားပေးရညာဆွေရင်ကိုကဘယ်လိုလဲအခုဆွေမှတ်တော့မှမပြောညာကျွန်တော်ဘောလုံးဝဲနည်းနည်းရတယ်ကိုနော်ညာမသိဘူးညာဘယ်ကြီးကအောက်တော့ပါကျွန်တော်အကုန်ရတယ်လေဟိုပါလေစင်ဝမ်းလေမဟုတ်ကွာကိုဟိုဟာကိုပြောတာဗာလဲဘောလီအောက်လားမဟုတ်ကိုဘောပြောတာဘောဒီအောက်ကိုဘောရိုက်တာအဲ့ဘောရကကျတော့တေကြဟိုဘောရကကျတော့အုံရတယ်လေနေသားလန်အောက်နဲ့ကိုဘောနဲ့ကောင်းပါလေဟေးရေချင်းထိုးထားတာညာရှိသားလေးငါမှားထားတဲ့အတိုင်းတွေ့လားဟာဘယ်လိုဖြစ်လဲနှစ်ဘက်လုံးအားပေးရအားပေးရမယ်အဲ့ဒီဒုံဒုံရေတောင်းနေဒီမှာရှိရအားပြန်လွားဒုံဒုံဒုံအေးအေးစိတ်အားပြန်လွားအေးစိတ်ပြန်လွားအေးစိတ်ဥပြောင်းဒုံဒုံဒုံဆရာမြေမတာเอออันนี้ชื่อเออมีตลอดหลูงาน้ําหมดหมดไม่ได้ตัวล้วนอ่ะก็ไม่ได้กําล้วนมาเลยน้ําตลอดเอาก็ตัวล้วนอ่ะงาแต่จีล้วนอ่ะไม่ตลอดหลูเฉกวนนี่ก้านญะเลยฮะก้านเลยเปีย2อย่างโลเฉกวนฉีบยาเลนี่ก้านเลยเปียอ้าวเปียอ้าวก้านนี่ฮะฉีบยานี่ก้านไหลฉีบยาก้านไหลขอว่าก้านไหลดอกว่าก้านเลยกว่าอาเป้บ่าอาเป้บ่าละขุตันอาเน่ดิอาเป้มั้ยอวยกวนตะมาอาเป้ยามั้ยကြာကြီးကူမခေါ်လို့ရပြီဟုတ်ကဲ့ပါမဟုတ်ပါဘူးဆက်ပြီးဆက်ပြီးဆက်တော့ပဲတာအောင်နေဆက်ဆရာကြီးရတာ6 6တော့မလုံနဲ့တာလေရရအစ်စစ်တော့ဒီကွန်ချင်းနေရပါလားမျက်နှာမူပုံရင်ခွဲချင်းမရှိဘူးတရားကောင်းတယ်ကွာကောင်းခုလာစားပြည့်ဒီကောင်ဟာပြတ်ဆက်သွားမယ်ပြတ်ဆက်သွားမယ်ကောင်းလေဒုတိယပဲတဲ့ဆက်သွားပါပါဆင်ရဆင်ရတော့မလို့နဲ့ငါတော့ပဲ ready နေရယူမယ်လေးကွာပေါ်တူဂီကြိုက်လားကောင်းတယ်ကွာရင်းချင်းကွက်တီပဲ
ကောင်းတယ်တာလီဘာမျိုးဝေးရဘယ်ဟိုဘက်ကွင်းနဲ့ထွေနေလောက်ထားတာတိုင်ပတ်နေအောင်တရားအေးဒီကွင်းကျင်းတာဟုတ်ကဲ့ဟာကောင်းတယ်ဟေးဝင်သွားရင်လာရအောင်ဘာမျိုးအေးစစ်ဘာမျိုးကောင်းတယ်ဒီကြီးကဘယ်တော့ချောင်းတယ်ကွင်းကတော့ဒီလိုပါပဲနှစ်ဖက်လုံးချော်တာပါကောင်းတယ်လိုင်းပေါ်ကြဝေပေါ်ကြီးရက်နေလို့တာကွာချင်းတွေရက်နေသေးလားဝက်ချင်းကိုစစ်ပါကွာချင်းကွာချင်းရက်နေခိုင်းတာ तू အမြင်ကြီးပြစ်ထားမို့လို့လို့ပြလိုက်မယ်နော်နောက်လည်းမရအောင်ဝေးရင်နားထောင်ဒါလေးနားထောင်ခဏနာတော့လေးလေးရေဒီယိုယူပါတိုင်မောတိုင်မောရေတော့ရေတော့ညီရေတော့ဟုတ်ကဲ့ဒီဘက်ကအခုဆိုရင်တော့နောက်ကနေ control ဘေးနေရတော့ဂျာကြီးဖြစ်ပါတယ်ဗျဟာဟိုကမန်လေးရဲ့လမ်းစဲနေကိုကနေကိုအော်ပါပြင်းရတော့ကိုကမှဒီကောင်ကြီးကအစဲနဲ့ပထမဆုံးရထားတဲ့ကောင်လေးကိုစစ်ပါနော်ဘာရောက်ပေါ်လာလို့ပါပါလေဒီယိုယူပါလေးကောင်းနေအေးရက်နေခိုင်းတာရက်နေခိုင်းတာဟုတ်လားသားလေးရက်နေခိုင်းတာအေးပါလေတက်ကောင်းပါလေ5 5အမှတ်1မိုးပဲရှိတော့ဗျအမှတ်5 6ပါကိုမအရင်တော့ကိုမအဲ့လိုဟုတ်ကောင်းတယ်သားလေးကောင်းတယ်လက်ခုပ်ကြည့်မယ်လက်ခုပ်ကြည့်မယ်30ကိုကိုဖုံးအောင်ကြည့်မယ်မတ်စစ်အောပါကောင်းနေကွာကောင်းနေလို့ဒီမဲ့30ခုကွင်းကိုအမောင်းအောင်ဒီမဲ့လက်ခုပ်တွေချင်းမွေးရကို39ဇဝတာယုံပေးမှာပါကိုလာလာပါပါရည်ချင်းလေးတစ်လုံးဝင်သွားကြတယ်ဟာကိုဟုတ်ကဲ့ကွာဥပြောင်တို့ဥပြောင်တို့ကျေးဇူးတင်တာကျေးဇူးတင်တာပြုံးလက်ပြပေးလက်ပြပေးကျေးဇူးတင်အမင်းဖက်လန့်ကွာဟုတ်ဖက်မရနဲ့လေဟုတ်ပါဘူးအင်းရပါလေရပါလေဘက်ကဆဲလင်းနေနေပြူဝေးပါအင်းဆန်နာဘောက်ကွက်ကွက်တူရနော်ဝေးခဏตาลีอ่ะตาลีเบไลน์โหเบไลน์โหโทรถ่าละ73ลงสิอ่ะเปียญาไลน์โหอารมณ์3ลงมั้ยสิอ่ะเนาะหมัดหามั้ยเปียเบไลน์เนเน่โคด่าเนาะละๆมิ้นล่วนไปอย่างงาเนเน่ตู้นอกกันนี่โหอ่ะเล่มาร์กินเล่ไปเสียสิโหล่ะเนี่ยอี้จี้หมัดผิดตัวย้อนมาหมดเลยอย่าเอ๊ะเจ๋ล่ะอย่าเอ๊ะคงบาสิแหละถ่ายเนี่ยถ่ายเนี่ยคงสิล่ะเปียเอ้าอย่าอย่ายิไม่ถ่ายအထိုင်မဲ့လွှင့်လို့ရဒီကွဲ2000ရလို့ကြီးငါ5000ရထားငါတသိန်းရအောင်ဟိုကောင်းလေးလာတောင်းတော့ပြန်ပေးလိုက်မင်္ဂလာပါဗျအေးအခုဆောင်တော့ရဲနှောင်ပါဗျကဲမရဲနှောင်ပြလိုက်အောင်ရအစီစဉ်တင်ဆက်သူရဲနှောင်ဖြစ်ပါပါနဲ့မင်္ဂလာပါဗျမအိတ်စစ်ပါဗျအိတ်စစ်ပါကိုကွာတာလေဒီဘက်မှာဒီဘက်မှာအေးစစ်နိုင်စစ်ပါဗျအထစ်ပွင့်ရည်လာဆိုအထစ်တော့ရောက်နေပါဗျသူစက်ပွဲရှိနော်ကစားပါလိမ့်မယ်နော်မင်္ဂလာပါဗျနော်ညာရေစစ်နိုင်ပါဗျအထစ်နဲ့ပြန်တော့မရဘူးလေဗျအာသူအစင်မိမဲ့လူတွေပဲပေါ့လာပါလေဗျမင်္ဂလာပါကွေးနော်ဟုတ်ကဲ့ကိုရဲလေးမင်္ဂလာပါဗျာဟုတ်ကျောင်းမြတ်တကုံ39ကွင်းပါဗျဟုတ်ကဲ့နှစ်ဖက်ကစားမှာအားပေးပါဗျတဲ့နည်းနည်းရေးရှင်တဲ့ရောက်အောင်သူဒီဘက်ကပြန်လွားဟိုဘက်ကခလေးလေးပါဗျစပိတ်ယူထိုးနှစ်ဖက်အိုးပင်းနောက်ဘွယ်လေးယူထိုးပဲနော်ဘာဝယ်ယူတော့ပဲ5 5 5လမ်းမအောင်ကြပါမယ်အဲအခုကဘယ်တော့5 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 5
ဆရာလေးတည်းရှိပါတယ်ဗျသူစက်ပါလိမ့်မယ်နော်ဟုတ်ကဲ့ပါ။တောင်ကြီးပဲပညာလာပြီ။ဟုတ်ကဲ့ပါကိုစောကြီး။လာခဲ့ပါမယ်နော်အခုနော်။ဆရာလေးပွဲလို့စက်ပွဲလေးရှိမှာပါဗျ။ကိုသေးပါမင်္ဂလာပါကိုကိုသေးဆိုင်။ဟုတ်ကဲ့။ရေးရမယ်စိတ်ပါရေးဖို့ရေးရမယ်။မင်္ဂလာပါကိုခန့်ရီမင်္ဂလာပါဗျ။ကိုကိုတဲ့ရဲ့နောင်ငါညီဝလာတယ်တဲ့လူပါလာဗျ။တောင်းစီရလည်းရှိပါတယ်ဗျ။ဟုတ်ကဲ့အားပေးပါဗျာနှစ်ဖက်ကစားသမားယူနော်။အမဘလောက်ဖြစ်ပါရဲ့အမညာသားရောက်ပြီပါဗျာအမ1စစ်ပါဗျာနောက်ပွဲရှိပါသေးတယ်နောက်ပွဲဆက်ထားပါနောက်ပွဲက9ပေ8ရိုးထိုးပါဗျာညာအာကာပြန်လာအပိမှာဟုတ်ကဲ့ကျေးဇူးပါဗျာနှစ်ပွဲပါဗျာကိုကျော်စင်ဝင်းကြီးနှစ်ပွဲပါနောက်ပွဲက9ပေ8ရိုးထိုးအစုံသက်9ပေ8ပါဗျာဒီပွဲက9ပေ10ရိုးထိုးပါအဖေနဲ့ပြန်လာတယ်ကောင်းလိတဲ့ကြီးဟုတ်ကဲ့ဖြစ်မှာပါဗျရဲနေမှုမှာစီဝိုင်းပဲလဲ့ပါကြီးဗျဒါတော့ဟုတ်ကဲ့ပါကိုကျော်သူကြီးဟုတ်ကဲ့ကျေးဇူးပါဗျကိုအထင်းနဲ့ပြန်လာတာငါအထင်းရေးတိုးတက်လာတယ်တိကျခရီးနိုင်တော့ဘူးတဲ့ဟုတ်ကဲ့ဒါကြိုးစားမှုပါပဲနော်ကဲကြိုးစားမှုအကောင့်နဲ့ကစားမှာတော့နိုင်ရောမှာပဲဗျကိုငတဲ့တောင်ပွဲကဆက်ထားတော့ဗျ။အောင်ကြီးပဲလေလာခက်ပြီးပါအောင်နဲ့ဟုတ်ကဲ့လာခဲ့ပါဗျ။ဒါပဲရှိတယ်။အဲ့ဘယ်လိုင်းမဆီ။ပေါ်လိုက်ကြအောင်။ကျော်လိုက်ကြည့်လိုက်။အားမူကြည့်လိုက်။တော်ပါတော်ပါစိန်နဲ့လည်းတော်ပါ။အားပေးပါဗျာနှစ်ဖက်ကစားသမား။တူပြေငင်ပါဗျ။ရေဒီနေရယူပါ။လေးမှတ်ကွာရှင်ကရင်းပြလိုက်အမ H1 ပါဗျာယူပါ H1 ပါဗျာဟုတ်ပါရဲ့ကြောက်တယ်အဲ့ဒါပဲတိတိကလာကောင်းမဲ့တို့ပြည်နေတာလားအရှင်ဆွေးနေကြည့်တာကြည့်တာလို့ဟေး9 1ပါဗျာအော်မစဲဘဲနဲ့အားပေးပါဗျာနော်ဒါပဲရှိတယ်ဘယ်လိုင်းတစ်လိုင်းနဲ့ထိုးမှာမင်းအဲ့ဘယ်လိုင်းမျိုးစနေနေတာကန်ရအမအမတော့အော်လည်းပါ19ပါဗျာအမ19ပါဘယ်လိုင်းမျိုးလား16လောက်ရှိပါရဲ့ရာလိုင်းတော့ထိုးတာ3လောက်မှရှိသေးတယ်ဘယ်မှာမဆိုတော့ရာလာစတိုင်းအော်ဒီလိုပါဗျာဒီပါသူဝင်နေညတိုင်းပါညပါဗျာနှစ်ပွဲပါနော်မပွေးမှာတော့စေတော့သူမဖြစ်သေးဘူးဗျ။သူအနေမန်လေးပြိုင်ပွဲရှိတယ်ဗျ။ပြိုင်ပွဲကစားကြအောင်ပါဗျ။မ19ပါဗျ။လို့ကြပါဗျ။ဟုတ်ကဲ့လာခဲ့ပါကိုတိုနီရေစီတူကခေါ်နေပါဗျ။စီတူခေါ်နေတော့နေစီတူကရှာပြီမယ်လေလာခဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ရာယူပါလေးအေးအဲ့ရင်းစမ်းပါ19ပါဗျာညာဘက်ကပြင်စင်မလားညာဘက်ကထိုးဝင်မှာမင်းအဲ့ဒီဘက်ကအမ်းစားရယ်ဒီနေရာယူပါဟိုဘက်ကလည်းစပူတင်ပေးနေရောဒီဘက်ကလည်းစပူတင်ပြန်ပေးတာပါဗျာကိုကစားသမားကိုနိုင်ဝမ်းပါဗျာအမတ်အမတ်နိုင်ဝမ်းပါဗျာနိုင်ဝမ်းပါ ready နေရာပါအမတ်နိုင်ဝမ်းပါဗျာဘောဒညာဘက်ကိုထိုးတာဘုဒ္ဓဘာသာတိတာလေလားဘုဒ္ဓဘာသာတိတာလေ19ပါဗျာဟုတ်ကဲ့အားထည့်လို့ရောက်နေပါတယ်ဟိုမှာအားထည့်ထိုင်နေပါတယ်ဗျအိုးရှေ့တက်တက်မှာဥပြောင်းလာပါဗျလာခဲ့ပါမောင်နှမ်းထိုင်နိုင်ဝမ်းပါဗျ
တယ်ကြီးရတော့ဘာမှမရှိပါဘူးဗျနေပါနော်တယ်ကြီးရတော့အားသိ5000လောက်ပါပဲအားလုံးထောက်ထားလိုက်ပြီးပါပြီဟုတ်ကဲ့တော်တော်ကြီးညာဘက်အာယုံမဆိုင်ခံရအဲ့ဒါကြောင့်လို့အားလုံးဆိုင်ခံရညာဘက်ကိုလုတ်ထားတယ်ကိုရဲမန်မင်္ဂလာပါဗျာကိုစပုတ်ပြီးတာပါဗျာနောက်ကကစားသမားကိုပြင်ကြီးတာပေါ့အားနေချက်အာသာရပြန်မဲ့အားနေချက်အာသာချက်သူ့ပြီးတာပါဗျာအဲ့ဒါကိုစပုတ်ပြီးရလို့ခေါ်ပါဗျာဥပမာလေသောကဘုံမှာလည်းသူ့ကစားသမားတွေကိုစပုတ်ပေးမဲ့လူတွေရှိတော့ဒီဘက်မှာလည်းဂျန်လွားဘက်ကိုလည်းပြန်ပြီးစပုတ်ပေးရပါဗျာနီးပြပေါ့နားလေလို့ပြောမှဆိုရင်တော့အားနေချက်ပြန်မဲ့အားနေချက်ရှာပေးရပါone nine ပါဗျာအမထဲပါနဲ့နိုင်ဝမ်းပါဗျာလာလေးရေတိုက်တယ်လို့လုပ်လိုက်စားမှာလိုလိုလာအမြင်ရောက်တယ်ဒီကများလူပါအေးလက်ဝမ်းပါဗျလက်ဝမ်းပါဗျဝင်းလေးမင်္ဂလာပါလက်တူပါနောက်တစ်ကုံ39ပါဗျလက်တူနော်ဟုတ်လားဟုတ်တယ်โอเคနောက်ကစောင်းရောက်ပြီးပြောတော့မင်းလင်ငါပါဗျစောင်းရောက်ပြီးတော့စောင်းရောက်ရင်းနဲ့ပြောတာပါဗျတူးလက်ပါဗျအမတ်တူးလက်ပါဗျမင်္ဂလာပါညီကိုတွေအားလုံးပဲကုန်းမမတ်ပြီးရဲ့ညီကိုတွေအားလုံးလည်းမင်္ဂလာပါဗျကြီးချုပ်ပြီးရဲ့ညီကိုတွေအားလုံးလည်းမင်္ဂလာပါဗျလက်တူးပါဗျအထစ်တို့ရောက်နေပါဗျာသူဆက်ပွဲရှိနော်ကစားမှာပါခေါင်းရောက်ကျွန်တော်ရောက်လောက်ပြန်မလောက်ပြန်နေမလောက်ပြန်ရောက်တူးလက်ပါဗျာညတို့ကုန်39လားဟုတ်ကဲ့ပါသူကဟင်ညာသားရှိပါဗျာဟိုရှိတဲ့တယ်မှာသူအေးကိုကြီးရောကစားမလဲ။နည်းနည်းမှာနည်းနည်းလေးအားဆိုင်နေရတယ်။ဒီကယူရမှာလား။ဟုတ်ကဲ့ပြီကိုပြေကြီးရှိပါတယ်ဗျ။နောက်ဘွဲတဘွဲကြံပါရနော်။အခုက5ပေ30ရိုးရိုးအစုံသက်ပါဗျ။နောက်ဘွဲကတော့5ပေ8ရိုးရိုးအစုံသက်ပါဗျ။ပိုက်နှလက်မလောက်နှိပ်ပါတယ်ဗျ။နှစ်ဘွဲဆက်ထားတာပါနော်။ညီကိုရအောင်မင်္ဂလာပါဗျ။နှစ်ဖက်ကစားသမားအားပေးပါဗျ။မင်္ဂလာကိုမောင်တွင်းရေမင်္ဂလာပါဗျာဟုတ်ကဲ့ပါဗျာဟုတ်ပါဗျာကြော်ရင်းတော့တော့ပါဗျာလက်တူးပါဗျာအမတ်လက်တူးပါဟိုထပ်ဝေရင်မဆဲပါနဲ့ဗျာနော်ရှင်းဖို့ပဲကျွန်တော်အရင်စိုက်ကြည့်ပါဗျာနော်လေးဒီကတူရထုံးပါဟောလိုအီတာလီယားဟောလာကိုပီကေဟုတ်ကဲ့ကိုကြီးမင်္ဂလာပါဗျကိုမောင်ထွန်းကျွန်တော်ပြောလို့မရဘူးဗျရာယူပါဂျာဘက်6လုံးအိမ်မလွှဲတော့တော့မှာပေါ့ပါပါလေးဗျအထီလိုတင်နော်ပရမဘွယ်မခါရီဗျပရမဘွယ်ပဲရှိတယ်ပြီးကြော်ပရမဘွယ်ပဲရှိပါရဲ့ဗျတော်စင်းနေမသေးဘူးလားဟုတ်တော်စင်းနေမသေးသေးပါဘူးဗျဟောလိုကြီးသားလေးကျန်တဲ့ခါပဲမသိဘူးတူလားထိုင်အောင်ကြိုးပြောတာတော့ကြားကြတယ်တော့ကလူတွေဝေးပြီးပြောတာပါကျွန်တော်တို့လည်းအမတ်ကကြီးတာဟုတ်ကဲ့ပါအမတ်ကြီးပါဟုတ်ကဲ့ပါကိုစိုးကြီးမင်္ဂလာပါဗျကျပောက်ရှိမှာပဲဗျဟိုအိမ်ပြန်နေတာကျပောက်ပါဗျမိမုံ
โอเคกูลิ้นถี่มิงละครับเนี่ยเราออนนี้หมอเป็ดตะดิอกงลงแม่นเนี่ยคอมเมนต์นี่ลีซ่ามุเนี่ยเปลี่ยนอ่ะครับไม่ค่อยกระซ้าตะมาก็เลยอาบิบาครับเนาะลีซ่านี่เฮ้ยสิโฟนไหนก็สวยไปถ่าเนาะไปถ่าเนาะเฮ้ยเอาล่ะครับอำ่เฮ้ยล่ะครับทำมิ้วเลยไม่หุบเอาครับโหยกงเย็นหน่อยครับလဲဟုတ်ပါဗျအမကြီးပါလေးကျန်เจ้าညီမင်္ဂလာပါဟုတ်လက်ပါဗျဟုတ်လက်ပါဟုတ်ကဲ့ပါကိုကိုရှစ်ရှစ်เจ้าကိုလဲဟုတ်ပါဗျမင်္ဂလာပါဗျာကိုကြီးဝမ်းဟုတ်ပါဗျာမင်းတိုင်နေရှင်ကြာတယ်ဗျာဟဲ့ခေါင်းတက်ရရင်ဟုတ်ပါရဲ့ရောပါဗျာလူကြည့်ပြီးတော့တိုက်နေပါဝမ်းဟုတ်ပါတော့ရလားငါးပေကျော်တော့ငါးပေကျော်တော့ရှိမှာပါဗျာဒါန်အပြင်ဟိုဒိုင်းနဲ့ပိုင်ရောမကောင်းဗျခြေပွက်ရောကျွန်တော်ဒိုင်းအတယောက်ပဲရှိပါဗျဝမ်းဟုတ်ပါဗျဒါလေးကဒါပဲရှိခေါ်တဲ့ရောင်ပေါ့ချအေးသူဟုတ်ပါဗျအေးစီအေးစီဟုတ်တူပါဗျာဟိုဘက်ကရေးရဟဲ့ဟိုဘက်ကရေးပွန်ကြီးလေဟိုဘက်ကရေးခိုင်းဟိုဘက်ကရေးခိုင်းဟိုဘက်ကရေးခိုင်းဟုတ်တူပါဗျာအဲ့ဘက်ကရေးခိုင်းအဲ့ဘက်ကကြောင်ပြောင်းဟုတ်တူပါဗျာသူ့ဘက်ဒရီကေမင်္ဂလာပါဗျာဟုတ်ပါရဲ့ကိုကိုကြီးဘယ်လိုတော့ဘယ်လိုတော့ဘယ်လိုတော့လေးဟေးဆက်ဆက်ဆက်ဟာဇာလေးဟာဒီမေဟာဇာလေးဝိုက်တူးပါဗျအမတ်တော်ပါကြီးရပြန်လားဝိုက်တူးပါဗျကိုကြီးစီသူမင်္ဂလာပါဗျအခုဒါလေးပြန်လာတဲ့ပြန်လာပဲမျိုးပြန်လာပါဘုရားပါဗျာသူ့ပွဲပါဗျာသူ့ပွဲပါဗျာဟုတ်ပွိုက်ပါဗျာအမဟုတ်ပွိုက်ပါဗျာโอ้บาเนี่ยแล้วเอาเต็มมาบาเนี่ยไปโอ้บาเนี่ยมาเล่าโอ้บาเนี่ยหุดูไปดูซินมาด้วยแล้วเอาเข้ามาบาเนี่ยမလက်အောပါဗျ
ောဝင်ပြောမရဘူးဗျာတို့ကွင်းထဲမှာကြာလေးကျွန်တော်ချိုးတွားချိုးပြတော့မှထင်တယ်တွားတော့လောင်းကြီးလက်မခံတော့ဘူးဗျာကိုကိုကြီးone lap ပါဗျာလက်ဝါမှာဗျာရက်ကဒီကောင်နဲ့5ပေနှစ်5ပေ3လောက်တော့ရှိတယ်ဗျာဒီကောင်နဲ့မင်းရစ်တာမရောက်တာအသားကြီး完了吧呀好给吧呀听了吧呀ดูแลบ่ะครับเลยดูแลบ่ะครับเลยมาดูแลบ่ะครับเข้าแล้วบ่ะครับเข้าแล้วบ่ะครับလာဟုတ်ပါဗျမလာဟုတ်ပါဗငွေတော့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 ဝမ်ဟုတ်ပါဗျာဝမ်ဟုတ်ပါဗျာညစံကိုအိုက်လိုက်အောင်ပါမဟုတ်ဝမ်ပါဗျာว้าဟုတ်ပါဗျအဲ့မဲအလံမီးတောက်လားว้าဟုတ်ပါဗျဟုတ်ว้ามาဗျဟုတ်ဝမ်းပါဗျာပြဖုံးမင်းဆက်တော့လာတော့ဆောင်းမယ်တော့ဆောင်းမယ်ဘာပါတော့ခဲ့ဒီကောင်လာတယ်
ဟောက်ဝါမှာဗျာလေးသွားပြီးနေမှာလေးပြန်ဝါဟောက်ပါဗျာဟုတ်ပါမှာဗျာပွိုင်းဝါမှာဗျာမဲ့ပွိုင်းအားပါကွယ်ဝါမှာဗျာမောင်ပွိုက်ပါဗျာဝမ်ပွိုက်ပါဗျာပွိုက်ဝမ်ပါဗျာปล่อยวางมาเถอะเอ้ยดีออกไปอ่ะแล้วมาป่วย15เมตรตะแม่นเนี่ยวันนี้จังหวะวันนี้คลีดีไหนออกไปเลยเนาะ15เมตรตะแม่นเนี่ย15เมตรตะแม่นครับเดี๋ยวน้อป่วยถลุ่ยไปก่อนเนาะနောက်တော့ပွဲထပ်လိုက်ပါနောက်ပွဲကရိုးထိုး9ပြည့်ရှိပါဗျာနော်ဟုတ်ပါပါဟုတ်ကဲ့ကျေးဇူးပါဗျာ